အားလုံးပဲမင်္ဂလာပါ The Venus and Tarot Page ကနေပြီးတော့ Venus ပြန်လဲကြိုဆိုပါရစေအခုတစ်ခါ Venus က Cancer ရာသီပွားလေးတွေအတွက်ပေါ့နော်ဇွန်လတစ်လစာအခြေ love reading လေးဟောပြောပေးတော့မှာဖြစ်ပါတယ် Venus ရဲ့ reading တွေမှာတော့အပိုင်းနှစ်ပိုင်းခွဲပြီးဟောထားမယ်ပေါ့နော်ပထမတစ်ပိုင်းကတော့single လေးအတွက် reading ဖြစ်မယ်ဒုတိယတစ်ပိုင်းကတော့ relationship လေးအတွက် reading ဖြစ်မယ်ပေါ့နော်အဲ့တော့ single လေးတွေမှာလည်းလက်ရှိ relationship မရှိတော့ညာလေပတ်သက်နေတဲ့သူ dealing လုပ်နေတဲ့သူတစ်ဖက်လူရှိတယ်ဆိုရင်ဒုတိယပိုင်း relationship reading ကိုဆက်ကြည့်မယ်ဆိုရင်လည်းကြည့်လို့ရတယ်ပေါ့နော်အဲ့တော့အရင်ဦးဆုံး Venus တို့ Cancer single လေးအတွက်ဇူလိုင်လတစ်လစာ reading လေးစကြည့်လိုက်မယ်ပေါ့အဲ့တော့ကိုယ့်ရဲ့လက်ရှိပေါ့နော် current love energy ကိုကြည့်ရဲ့အခါမှာကြာလာတဲ့ကတ်က the strength ကတ်ကြတယ်အဲ့တော့ဒီလက်ရှိမှာပေါ့နော် Cancer ရာသီပွားလေးတွေကကိုယ့်စိတ်နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အခြေအနေနဲ့ပတ်သက်ပြီးလို့ရှင်ပို့ပြီးတော့strong ဖြစ်လာတယ်ခိုင်မာလာတဲ့အနေအထားမျိုးတွေတွေ့ရတယ်ဟိုတချို့တွေ Cancer လေးတွေကလက်ရှိမှာကိုယ့်ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကိုသွားနေတယ်စံတဝါးဝါဖြစ်နေတယ်ဆိုတဲ့အနေအထားမျိုးပေါ့နော်ကိုအခုလက်ရှိမှာကိုပတ်သက်နေတဲ့သူရှိချင်းရှိမယ်ဒါမှမဟုတ်ပတ်သက်နေတဲ့သူမရှိဘူးဆိုလဲကိုယ့်ရဲ့အခြေအနေနဲ့ပတ်သက်ပြီးရင်ကိုဒီကိုရွေးချယ်လာတာထားတာတွေကမှန်ရောမှန်လားဒါမှမဟုတ်လို့ရှင်ဟိုဘလို့လမ်းကြောင်းသွားမှာလဲเนาะရှေ့မှာဘာတွေဆက်ဖြစ်မှာလဲကိုယ့်ရဲ့ future နဲ့ပတ်သက်ပြီးတော့တိတ်ပြီးတော့ရေရာသေးကြတဲ့အနေအထားဟို feeling တွေတော့တိတ်တော့မရှိနေဘူးဒါပေမဲ့လက်ရှိ current energy ကအရင်အစိုးရထဲမှာတော့မပါဘူးကိုဟာကိုစိတ်ကိုပြန်ပြီးတော့သုံးသပ်နေတဲ့အခြေအနေပြန်ပြီးလေးလာနေတဲ့အခြေအနေအရင်ကထက်ဆိုင်တော့ energy အရာ strong ဖြစ်လာတဲ့ energy မျိုးလေးတွေတော့ Venus လာတွေ့ရတယ်ပေါ့နော်အဲ့တော့ X ရဲ့ energy ပေါ့ Cancer လေးတွေ X ရဲ့ energy ကိုကြည့်တဲ့အခါမှာ X ကလေဟိုပွင့်လင်းပြောရရင် तू ကဟိုလက်ရှိမှာပေါ့နော်တချို့တွေကိုယ့်ရဲ့ X မှာပေါ့ကိုယ့်အပြင် तू လက်ရှိ तू တွဲနေတဲ့သူပတ်သက်နေတဲ့သူသူ့မှာ dealing လုပ်နေတဲ့သူရှိပြီးသားဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုအခြေအနေမျိုးဆိုတော့ပုံမှန်လင်းပြောရရင်ကိုယ့်ဘက်ကအရန်ကြီးလိုက်ပြီးတော့ဟိုပတ်သက်တာမျိုးတွေလိုက်ဆက်သွယ်တာမျိုးတွေလိုက်ဆွဲတာမျိုးတွေတော့မလုပ်သင့်ဘူးလို့ Venus ကအကြံပေးရမယ်တကယ်လို့သူ့ဘက်မှာလည်းပတ်သက်နေတဲ့သူမရှိသေးဘူးเนาะကိုလည်းသူနဲ့သူနဲ့ကြားထဲမှာကိုလည်း single သူလည်း single ပဲဆိုရင်တော့ဒါနည်းနည်း try ကြည့်လို့ရတယ်ဘာလို့ဆိုတော့နှစ်ယောက်ကြားထဲမှာမာနလေးတွေဖြစ်နေတယ်မာနခံနေတယ်ပေါ့နော်တစ်ဖက်နဲ့တစ်ဖက်ကအခုချိန်ထိစိတ်ထဲမှာတန်ရောစင်ရှိနေသေးတယ်လို့ပြောလို့ရပေမဲ့မာနတွေကတော့တိတ်ပြီးတော့ချခြင်းနဲ့စိတ်ကူကတော့တိတ်မရှိနေဘူးလို့ပြောရမယ်ပေါ့အဲ့တော့ကိုကမဆက်သွယ်ကြည့်ရသေးဘူးဆိုရင်ဆက်သွယ်ကြည့်ဒါပေမဲ့ဟိုကိုဆက်သွယ်ကြည့်ပြီးသူ့ဘက်က response မလုပ်တာဆိုလို့ရှင်တော့ငြိမ်လေးနေပြီးတော့ဒါစောင့်ကြည့်လိုက်တာတော့ပိုကောင်းတယ်မဟုတ်ဘူးဆိုရင်တစ်ဖက်နဲ့တစ်ဖက်ကြားထဲမှာပို့ပြီးတော့ဟိုတင်းခံတာမျိုးတွေဖြစ်လာနိုင်တယ်လို့မြင်ရတာပေါ့နော်အဲ့တော့ X ပြီးတော့ crush ရဲ့ energy ကိုကြည့်ရတဲ့အခါမှာဘာတွေ့ရလဲဆိုရင် crush ကကိုယ့်ပေါ်မှာပေါ့နော်ဟိုသဘောကျနေတယ်စိတ်ဝင်စားနေတဲ့အနေအထားမျိုးလေးလည်းသွားတွေ့ရတယ်အဲ့တော့ကိုနဲ့ crush နဲ့ကြားမှာတော့ဒီလထဲမှာအခြေအနေနည်းနည်းလေးကောင်းလာနိုင်တယ်လို့မြင်ရတယ်ပေါ့နော်လက်ရှိမှာစကားပြောပြနေတဲ့သူတွေဆိုလို့ရှိရင်လည်းပို့ပြီးတော့စကားတွေပို့ပြောပြလာမယ်ပို့ပြီးရင်းနှီးလာဖို့လေးတွေ Venus တွေ့ရတယ်လက်ရှိမှာအခြေအနေကောင်းနေပြီးသားအနေအထားတစ်ခုကိုရောက်နေပြီးသားသူတွေအတွက်လည်းပို့ပြီးတော့တယောက်နဲ့တယောက်ကြားမှာအဆင်ပြေလာပြီးတော့ဟို relationship ထိဖြစ်သွားတာမျိုးလေးတွေเนาะ dating ပုံစံမျိုးလောက်ထိတွေ့ရဆုံးကသွားရတာမျိုးလေးတွေထိမျှော်လင့်လို့ရတဲ့အနေအထားမျိုးတွေမှာတော့ပါတယ်အဲ့တော့ crush နဲ့ကိုနဲ့ကြားထဲမှာတော့ဟိုအခြေအနေကောင်းနိုင်တယ်လို့ပဲပြောရမှာပေါ့အခုထပ်ပို့ပြီးအဆင့်တက်နိုင်တယ်လို့ပြောရမှာပေါ့နော်အဲ့တော့ situationship လေးတွေပေါ့နော် situationship ဆိုတာကတော့လက်ရှိမှာကိုနဲ့သူနဲ့ကြားထဲကဆက်ဆံရေးကခေါင်းစဉ်တက်လို့မရဘူးဆိုတော့လူတွေပေါ့အဲ့ဒီလူတွေလည်းဒီကာလထဲမှာပျော်ရွှင်စရာအခိုက်အတန့်လေးတွေကြုံနိုင်တယ်တယောက်နဲ့တယောက်ကြားထဲမှာချစ်ချင်းမြတ်တာတန်ရောစင်ပိုတိုးလာဖို့လေးတွေလည်းရှိတယ်ပို့ပြီးတော့အခုထပ်ပို့ပြီးအဆင့်တက်လာဖို့လေးတွေဥပမာ officially commitment မရသေးဘူးဆိုရင် commitment ရသွားတာမျိုးလေးတွေတော့ဖြစ်နိုင်တယ် based on the deck မှာ the tower ကကြတဲ့အတွက်ကြောင့်အပြောင်းလဲ changes လေးတွေကတော့မြန်ဆန်တာမျိုးလေးတွေရှိနိုင်တယ်ပေါ့ဥပမာအဆင်ပြေနေတဲ့အရန်ပျော်စရာကောင်းတဲ့အခြေအနေကနေရုပ်ကြက်အားထားပြီးစကားများပြီးရန်ဖြစ်သွားတာမျိုးဒါမှမဟုတ်အလုံးဝယူအဆင်မပြေတော့ဘူးဆိုတဲ့အခြေအနေကနေပြီးတော့ကိုနဲ့သူနဲ့ကြားထဲမှာတဖန်ပြန်ပြီးတော့ပျော်စရာကောင်းတဲ့အခြေအနေကြုံလာတာမျိုးအဲ့လိုမျိုးတော့အနေနဲ့အတက်ကြလေးတွေအပြောင်းလဲ changes လေးတွေကတော့မြန်ဆန်နေတဲ့ကာလမျိုးလို့ Venus မြင်ရတယ်ဒါပေမဲ့များသောအားဖြင့်ကတော့ဒီကက်လေးတွေကြည့်ရတဲ့အခါမှာကောင်းတဲ့ကက်ကလေးတွေတော့လာကြတယ်ပေါ့လေအဲ့တော့ဇူလိုင်လထဲမှာပေါ့နော် single cancer လေးတွေဘာတွေဆက်ဖြစ်မလဲကြည့်တဲ့အခါမှာဒီလထဲမှာတော့ကိုယ့်ရဲ့အခြေအနေနဲ့ပတ်သက်ရင်တော့ပုံမှန်လေးပဲသွားနေမယ့်အနေအထားမျိုးလေးတော့တွေ့ရတယ်ဟိုစကားလာပြောတဲ့လူတွေလည်းရှိနိုင်တယ်ကိုကနေစကားသွားပြောပြတဲ့သူတွေလည်းရှိနိုင်တယ်ပေါ့နော်လက်ရှိမှာကိုယ့်ရဲ့အခြေအနေနဲ့ပတ်သက်လို့ရှင်တော့အဆင့်တွေတက်လာလိမ့်မယ်ကိုကလည်းဘယ်ဆက်ဆံရေးမှာတော့ကိုကအချိန်တွေပေးရမှာလဲဘယ်ဆက်ဆံရေးကိုတော့ပို့ပြီးတော့ invest လုပ်တင်လဲဘယ်သူ့ကိုတော့ပို့ချစ်တင်လဲဆိုတာကိုကောက်ကွက်ပြပြနားလည်လာမယ့်ကာလထဲမှာတော့ပါတယ်ဒါပေမဲ့အတွင်းအတွေးလွန်နေမဲ့ကာလမျိုးလို့လည်းပြောလို့ရတယ်တခုဆိုရင်တေးသေးလေးကိုလည်းကိုကအကြီးကြီးတွေးလိုက်တာမျိုးเนาะဟိုလူတယောက်နဲ့ပတ်သက်ပြီးရင်လည်းဒီလူနဲ့ပတ်သက်ပြီးကိုက
အခုမှအစဒါမဲ့တွေးလိုက်တာအဆုံးရောက်သွားပြီအဲ့လိုအရန်အတွေးတွေလွန်တာမျိုးတော့ short ရမယ့်အနေအထားမျိုးလို့တော့ Phoenix မြင်ပါတယ်เนาะအဲ့တော့ဒုတိယပိုင်း Phoenix တို့ relationship reading ကိုဆက်ပြီးတော့ကြည့်ကြမယ်အဲ့တော့အရင်ဦးဆုံးကိုယ့်ဘက်ကနေပြီးတော့တစ်ဖက်လူပေါ်မှာရှိတဲ့စိတ်ခံစားချက်ကကြည့်တဲ့အခါမှာကြာလာတဲ့ကတ်တရားကနှစ်ယောက်ကဘယ်လိုဖြစ်နေလဲဆိုတော့ကိုကလေတစ်ဖက်လူနဲ့ပတ်သက်ပြီးတော့တချို့အရာတွေမှာကိုအမြင်မကြည်တာလေးတွေမကျေနပ်တာလေးတွေတစ်ဖက်လူကိုစိတ်ဆိုးနေတာလေးတွေရှိနေမယ်နော်အဲ့ခါကျတော့နောက်ပြီးတော့ကိုကလည်းတစ်ဖက်လူနဲ့ပတ်သက်ပြီးနုနုညံ့ညံ့ပြောဆိုတာထက်စားလို့ရှင်တဲ့ပြောတာပေါ့နော်ဒါကြိုက်တယ်ဒါတော့မကြိုက်ဘူးဒါတော့လက်ခံမယ်ဒါတော့လက်မခံနိုင်ဘူးအဲ့လိုမျိုးတဲ့ပြောတဲ့ရှင်းတာတွေကနည်းနည်းလေးများနေတဲ့ကာလတွေမှာပါတယ်လို့တော့ Phoenix ထင်တယ်အဲ့တော့ကိုကလည်းဆက်ဆက်ထိမခံဖြစ်နေတဲ့အချိန်တခုတစ်ဖက်လူကလည်းပြောရရင်စိတ်ပိုင်းဆိုင်ရာအရာမှာအရန်ကြီးနှွေးထွေးကျင်နာနေတဲ့အနေအထားမျိုးထက်ဆိုင်ရင်သူ့စိတ်ကလည်းလက်ရှိမှာပုံမှန်ထက်ဆိုင်ရင်ပိုပြီးsensitive ဖြစ်နေတဲ့ကာလပေါ့နော်အထိမခံဖြစ်နေတဲ့ကာလထဲမှာပါတဲ့ခါကျတော့တယောက်နဲ့တယောက်ကြားထဲမှာကအပြောဆိုလေးတွေမှာတိတ်ပြီးတော့မနူးညံ့ဖြစ်နေတာလေးတွေတဲ့ပြောတဲ့ရှင်းတာလေးတွေအဲ့လိုမျိုးလေးတွေပြဿနာစကားများဒါမျိုးလေးတွေတော့ရှိကောင်းရှိနိုင်တယ်တချို့တွေတော့ကတော့ဒီလာထဲမှာပေါ့နော်တယောက်နဲ့တယောက်ကြားထဲမှာတစ်ဖက်နဲ့တစ်ဖက်မပြောဘဲနဲ့ဖုံးထားတဲ့အရာလေးတွေမသိစေချင်တဲ့အရာလေးတွေပေးမသိထားတဲ့ဟာလေးတွေဘူးပေါ်သလိုပေါ်ပြီးတော့နည်းနည်းအချင်းများတာလေးတွေတော့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါလက်ရှိဖြစ်နေတဲ့ feeling လည်းဖြစ်နိုင်တယ်အဲ့တော့ဒီလထဲမှာ challenges တွေကိုတော့ Phoenix နောက်မှာဆက်ကြည့်မယ်ဆိုပေမဲ့သတိထားလိုက်တာတော့မမှားဘူးအဓိကတစ်ဖက်နဲ့တစ်ဖက် honest ဖြစ်ဖို့ရိုးသားဖို့အမှန်တိုင်းအရှိကိုအရှိတိုင်းနေတတ်ဖို့ကတော့ပိုလိုတယ်ပေါ့လေအဲ့တော့တစ်ဖက်လူဘက်က feelings ကိုကြည့်တဲ့အခါမှာတစ်ဖက်လူကကြတော့လက်ရှိမှာကသူ့ဘက်မှာဒီဆက်ဆံရေးနဲ့ပတ်သက်ပြီးတော့အကောင့်တွေကိုတော့မျှော်လင့်ထားတာမျိုးရှိတယ်ဒီဆက်ဆံရေးဒီအလုံးစုံအဆင်ပြေနေတာမျိုးတော့မဟုတ်ဘူးဟိုမှာပန်းခင်းလန်းလို့ဖြစ်နေတာမျိုးတော့မဟုတ်ဘူးအခက်ခဲ challenge တွေရှိတယ်စူးစမ်းရုန်းကန်နေရတာတွေ struggle လုပ်နေရတဲ့အနေအထားမျိုးလေးလည်းရှိတယ်တချို့အရာတွေမှာမတက်နိုင်လို့ဒီတိုင်းပဲထိုင်ကြည့်နေရတဲ့အနေအထားမျိုးလေးလည်းတွေ့ရတယ်ဒါပေမဲ့တစ်ဖက်လူဒီလက်ရှိအချိန်အထိတော့သူနဲ့ကိုယ်နဲ့ကြားတဲ့ဆက်ဆံရေးကိုကောင်းမွန်လာဖို့အကောင့်ဘက်ကိုပြောင်းနိုင်ဖို့သူမျှော်လင့်နေတဲ့အနေအထားမျိုးလေးတွေမှာတော့ရှိနေတယ်ပေါ့လေเนาะအဲ့တော့တစ်ဖက်လူရဲ့ intention ကတော့အရန်ကြီးဆိုးရွားတဲ့ထဲမပါဘူးသူ့ဘက်ကကိုယ်နဲ့ပတ်သက်ပြီးကောင်းမွန်တဲ့အနေအထားတွေကိုမျှော်လင့်နေတယ်လို့တော့ပြောလို့ရတယ်အဲ့တော့ဒီလထဲမှာဇွန်လလထဲမှာကြုံရနိုင်တဲ့အခက်အခဲ challenge ကဘာလဲဆိုတော့ခုနတစ်ချက်ကခုန finish မှာလည်းပြောခဲ့တယ်တယောက်နဲ့တယောက်ကြားထဲမှာဒါတချို့အရာလေးတွေကိုမပြောထားတဲ့အရာလေးကိုကတော့ဒါမသိစေချင်တာတော့မဟုတ်ပေမဲ့တီးဖို့လိုတယ်လို့လည်းမထင်လို့ဖြစ်မှာပေါ့နော်တချို့အရာလေးတွေမှာကိုမပြောဘဲထားတာလေးရှိချင်ရှိမယ်တစ်ဖက်လူကလည်းအဲ့လိုပဲကိုယ့်အပေါ်မှာတချို့ဟာလေးတွေမှာ white lies ပေါ့နော်ပြောရရင်ညာတော့ညာထားလိုက်မိရဲ့ဒါပေမဲ့ဒါဒီကိုမကောင်းတာဖြစ်စေခြင်းလို့ညာတာမျိုးတော့မဟုတ်ဘူးဒါပေမဲ့ဒီလိုမျိုးတိသွားလို့လည်းဘာမှပူကောင်းလာမယ့်အနေအထားမရှိဘူးဆိုလို့ညာပြောထားတာလေးတွေရှိကောင်းရှိမယ်ပေါ့ဒါတချို့ relationship တွေမှာအဲ့လိုမျိုးတော့လည်းရှိတတ်တာပေါ့နော်အဲ့ခါမျိုးမှာအဲ့လိုအရာတွေကအရေးမကြီးလောက်ဘူးလို့ထင်ထားတဲ့အရာလေးတွေကဒီကာလထဲမှာဘူးပေါ်သလိုပေါ်ပြီးတော့တစ်ဖက်နဲ့တစ်ဖက်အထင်မြင်လွဲတာလေးတွေเนาะရှိနိုင်တယ်အဲ့ဒါသတိထားရမယ်နောက်တစ်ချက်က past energy ပေါ့เนาะအတိတ်ကလူတွေအတိတ်ကပြဿနာတွေနည်းနည်းသတိထားပါမယ်အတိတ်ကသူ့ဘက်ကိုယ့်ဘက်ရီးသားဟောင်းတွေပတ်သက်ထားခဲ့ဘူးတဲ့သူတွေရှိရင်ပြန်လာပတ်သက်တာမျိုးတွေရှိတတ်တယ်နောက်တစ်ခုကအဲ့လိုအတိတ်ကပြဿနာတွေကိုထပ်ခါတလဲလဲပြန်ရှင်းရတာမျိုးလေးတွေရှိနိုင်တယ်အဲ့ဒါသတိထားပေါ့နော်နောက်တစ်ခုကတော့တယောက်နဲ့တယောက်ပေါ့နော်ပုံသွင်းမိတာမျိုးတွေရှိနိုင်တယ်ကိုကလည်းဒီလိုပုံစံမျိုးတော့ဖြစ်ရမှာသူကလည်းဟိုလိုပုံစံမျိုးတော့နေရမှာဆိုတာမျိုးအဲ့လိုမျိုးလေးတော့ပုံသွင်းမိတာမျိုးလေးတော့ရှိတတ်တယ်ဇွန်လထဲမှာဘာတွေဆက်ဖြစ်မလဲဆိုရင်တစ်ဖက်နဲ့တစ်ဖက်ကြားထဲမှာကြာလာတဲ့ကက်အရာကတစ်ဖက်နှစ်ယောက်ကြားထဲမှာတန်ရောစင်နဲ့ချစ်ချင်းမြတ်တာတော့ရှိတယ်ဒါပေမဲ့ခုန Phoenix ပြောသလိုပဲအထင်မြင်လွဲစရာကိစ္စလေးတွေကြောင့်မလို့ပြဿနာရှင်းရတာမျိုးလေးတွေလည်းတွေ့ရတယ်တချို့လေးတွေကတော့သုံးပွင့်ဆိုင်အခြေအနေမှာရှိနေတဲ့သူလေးတွေကတော့သတိထားပေါ့နော်ဒီကာလထဲမှာခုန Phoenix ပြောသလိုပဲသုံးပွင့်ဆိုင်ခြေနေမှာရှိနေတယ်ဒါပေမဲ့ဒီလထဲမှာဘူးပေါ်သလိုပေါ်ပြီးတော့ပြဿနာရှင်းရတာမျိုးလေးလည်းရှိတတ်တယ်ဒါမှမဟုတ်လဲတချို့တွေအတွက်ကတော့ဂျားလူဂျားစကားအနောက်ရှက်လေးနဲ့နည်းနည်းလေးစကားပြောရတာမျိုးလေးတော့ရှိနိုင်တဲ့ကာလလို့တော့ Phoenix ထင်ပါတယ်အဲ့တော့တက်နိုင်သလောက်ရိုးသားပါလို့ပဲ Phoenix ကအကြံပေးနေတာပေါ့နော်ရိုးသားလေးပဲတစ်ဖက်နဲ့တစ်ဖက်လျှို့ဝှက်ထားတာတွေမယိုးသားတဲ့အပြုတ်မှုပြောဆိုတွေအဲ့လိုမဖြစ်အောင်ဂရုစိုက်ပေးပါဒါပေမဲ့ဒီဆက်ဆံရေးကဒီကာလမှာလုံးဝ ending ဖြစ်သွားမယ်လို့တော့ Phoenix မထင်ဘူးရှေ့ကို ongoing ဆက်သွားဖြစ်နေဦးမယ်ကာလထဲမှာတော့ပါတယ်အထင်မြင်လွဲစရာလေးတွေเนาะဒါကတော့ဖြည့်ရှင်းရတတ်တဲ့ကာလထဲမှာပါတယ်လို့ပဲ Phoenix ပြောရမယ်ပေါ့အဲ့တော့အစစအရာအဆင်ပြေပါစေလို့ဆုတောင်းမိပါတယ်ရှင်